ရှမဆောင်တာဦးလေးရဲ့မွေးနေ့ကိုသူမရဲ့မွေးနေ့နဲ့တထပ်သေးကြအောင်မွေးနေ့မှာမှရွေးချယ်ပြီးမွေးဖွားခဲ့တဲ့တရုတ်ဆောင်ခေတ်ဆက်တွင်မင်္ဂလာပါပရိသတ်ကြီးတရုတ်ဆောင်ခေတ်ဆက်တွင်ကတော့ရုပ်တန်ဇလန်တွေတွေကနေတဆင်လူပညာလောကတွေကိုစတင်ဝင်ရောက်လာခဲ့ပြီးဇလန်တွေပေါင်းများစွာကိုရိုက်ကူးခဲ့တယ်လို့သူမရဲ့ကူးခဲ့သမျှဇလန်တွေတွေကလည်းအောင်မြင်ခဲ့တာကြီးပဲဖြစ်ပါတယ
ဒီကနေ့မှာဆိုရင်တော့တာလာရတနာလေးကိုမွေးဖွားပေးပွဲအတွက်ကိုဝင်လေးဆောင်ခဲ့တာဖြစ်ပြီးဒီကနေ့မှာဆိုရင်တော့တာလာရတနာလေးကိုအောင်မြင်စွာမွေးဖွားနိုင်ခဲ့တာပဲဖြစ်ပါတယ်။ တယောက်ဆောင်ခေတ်ဆက်သွင်းဟာသူမရဲ့မွေးနေ့ဖြစ်တဲ့ယနေ့မတ်လ22ရက်နေ့မှာဆိုရင်သူရဲ့တာအူလေးကိုလည်းမွေးဖွားခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့မွေးနေ့ရှင်မေမေခေတ်ဆက်သွင်းရောတာလေးပါကျမ်းမာလေးရဲ့ရှိတဲ့လူလဲသိရပါတယ်။တာအူလေးမွေးဖွားခဲ့တာနဲ့ပတ်သက်ပြီးတယောက်ဆောင်ခေတ်ဆက်သွင်းကဒီနေ့ခေတ်ရဲ့မွေးနေ့မွေးရဲ့မွေးလအတူတူတာတာလေးကိုမွေးခဲ့ပါတယ်။ တာယောင်မေမေရောအတွက်မွေးနေ့ဆာပရိုက်လုပ်ပြီးလက်ဆောင်တွေပေးပန်းစည်းနဲ့ကိမ့်မုံတွေပို့ပြီးမွေးနေ့ဆုတောင်းတွေမြတ်တာတွေအပြည့်နဲ့ရေးပေးခဲ့ကြတဲ့တရုတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်။မြတ်တာတွေအများကြီးရရှိတဲ့အတွက်လည်းဝမ်းသာရပါတယ်။စေယုံပေါ်မှာမူရက်ပလိုင်းတွေအများကြီးမပြန်နိုင်တာခွင့်လွှတ်ပါနော်။ချစ်တယ်ဆိုပြီးသူမရဲ့လူမှုကွန်ရက်စာမျက်နှာကနေရေးသားလာခဲ့တာလည်
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကျန်းမာရေးအဖွဲ့ရဲ့ဒီနေ့ရောက်ဆလုံးမွေးနေ့တွေကိုတူတူဖြတ်တန်းခွင့်ရရှိကြပါမယ်ဖြစ်ပါတယ်။ဟယ်လိုအားလုံးမင်္ဂလာပါရှင်။ဒီကတော့ဒီနေ့မှာမျက်နှာသားရေးအတွက်လာပါဆိုင်ရာစီကံနေလာပါဆိုင်ရေးတွားကြမလို့ပဲနဲ့အိမ်မှာပဲကိုယ့်အကူမျက်နှာသားရေးလို့လှပမတူလို့ခံလို့ရမယ်နေရာလေးတွေကိုပြင်ဆင်ကြည့်ဦးညပေးကြပါမယ်။ ကဲပါခင်ရတော့RMBS skin scrub လေးနဲ့ cleansing လုပ်လို့ပြီးသွားပါပြီဒီမှာဆိုရင်RMBS skin scrub လေးမှာဆိုရင်ဘာရှိလဲဆိုတော့ခေတုံးထားတယ်cleansing ရှိမယ်နောက်ပြီးတော့moisturizing ရှိမယ်နောက်တစ်ခုက lifting ဆိုပြီးတော့သုံးလို့ရှိပါတယ်အဲဒီပေါ့နော် cleansing လုပ်လို့ပြီးသွားပါပြီဒီမှာဆိုရင်RMBS skin scrub လေးမှာဆိုရင်ဘာရှိလဲဆိုတော့ခေတုံးထားတယ်cleansing ရှိမယ်နောက်ပြီးတော့moisturizing ရှိမယ်နောက်တစ်ခုက lifting ဆိုပြီးတော့သုံးလို့ရှိပါတယ်အဲဒီပေါ့နော်moisturizing လေးလုပ်ပြီးသွားပြီဆိုလို့ရှိရင်ခေတို့တissue လေးနဲ့တောက်လိုက်မယ်ပြီးတော့နောက်ထပ်moisturizing နဲ့lifting ကိုသုံးမယ်ဆိုရင် serum ดาวหมอ moisturizer လေးကိုပြန်ပြီးတော့ကောင်းသွားမယ်ပေါ့နော်အဲ့တော့ဒီတစ်ဆက်လေးရှိတာနဲ့ healthy skin tone ကိုပိုင်ဆိုင်စီပါပဲဖြစ်ပါရဲ့ရှင်ကဲဒါလေးကိုအသုံးပြပြီးဆိုတော့ခင်ဗျာ3 in 1 မျက်နှာသစ်ဆက်ကလေးနဲ့မိတ်ဆက်ပေးကြပါရယ်ခင်ဗျာတို့လိုက်ခဲ့ကြပါအောင်နော်
ตาลีก็รออาร์เอ็นพีเอ3-in-1เนี่ยเทสต์ตาลีเวชไปดีมาโซลูชั่นตัวมาปาวเวอร์คลอกกลิชไปเอ้าดิ3 เซคันด์มาพี่ทําโลชั่นดิโลลีต้องทาละตัวดิโลต้องทาละดิโลมูเนี่ยเนี่ยบรัชลีจําโลคือดิโลเนี่ยน่ะติดตาทาซาโลชั่นปะเนาะตัวปูพี่รอเทรนเมนต์ที่ตั้งสีไลน์เนี่ยดิโลบรัชลีนี่ปาเนี่ยตัวจําโลปูพี่รอเนี่ยน่ะซึนเซเจเจสีไลน์อ่ะปะเนาะดิมาโซลูชั่นสตรองเนี่ยนอร์มอลเนี่ยซอฟต์เนี่ยคอมฟอร์ตเนี่ยไอโ
song ne novel bo no ai khan myo ko thong tin ma de di oily skin the mind ni twar so lo shin no ki lo strong ko thong tin ma de no pi lo comfort a cha no ki lo massage lut da bo no di ya ma thong ma de di law khle ne massage lut ma de no ko so lo da le ne tin ne massage lut ma so lo shin no ni lo nyan na le ni lo le phi pi ya ma bo no na lo ko eye protector a cha no ki lo di bo no computer a chi nya de lu le no pi lo phone chi nya de lu le sa phat sa yi de lu le twar ko yan thong tin ma de eye protector လေးကိုဒီမှာ fashion လေးတွေယူပြီးတော့ eye protector fashion လေးမှာခြားထားပြီးတော့ဒီလိုလေးဖြည့်ပြီးမယ်ဆိုလို့ရှိရင်မျက်လုံးညောင်းတာမျက်လုံးကိုက်တာမျက်လုံးပူတာတက်တာစီပါလေအခုခေတ်ကညနာကြီးတက်ရပါလို့ရှိရင်ညနာတက်မယ်ဆိုလို့ရှိရင်တော့ဒီလိုဒီမှာညနာတက်စက်ကလေးကိုညနာပေါ်မှာတင်ပေးရမယ်ပထမအဆုံးအနေနဲ့မှာညနာတက်စက်ကလေးကိုညနာပေါ်မှာတက်ပေးပြီးတော့တက်ပေးရမယ်ရှင်ဟာဟုတ်ကဲ့ပါမျက်နှာတက်တဲ့ဆက်လေးနဲ့လည်းတက်ပြီးသွားပြီမျက်နှာလေးကလည်းညစ်ကြေးလေးတွေကင်းစင်သွားပြီဆိုတော့ခေတော့ high full လေးလုပ်ချင်ပါတယ် high full ကတော့ဒါ R&D ရဲ့ high full ဆက်ကလေးဖြစ်ပါတယ်ဒီ high full ဆက်ကလေးကိုအသုံးမပြုခင်မှာဆိုရှင်ခေတော့သူ့မှာပါတဲ့ gel လေးကိုလိမ့်ပြရမှာပဲဖြစ်ပါတယ်ပြီးတော့ high full ဆက်လေးရဲ့အထူးခြားချက်ကကြတော့ခုနက skin scrubber နဲ့နည်းနည်းသေးဆက်လိုမျိုးအားသွင်းပြီးတော့နှစ်နာရီအတွင်းပြီးတော့ပြန်သုံးရတာမျိုးမဟုတ်ဘဲနဲ့သူကတိုင်းရိုက်ဒီမီးအားလေးကို join ပြီးတော့သုံးရတာမျိုးပဲဖြစ်ပါတယ်ตุ้มมาဆိုလို့ရှိရင် inspiration အညွှန်းလေးတွေလည်းပါပါတယ်ဒါလေးတွေပေါ့နော်အညွှန်းဆောင်ရွက်လေးလည်းပါတဲ့အတွက်ကြောင့်မလို့ဒါလေးတွေကိုကြည့်ပြီးတော့သုံးလို့လည်းရပါတယ်ကဲအားဆိုရင် high food set လေးကိုစသုံးကြည့်အောင်ခေခုဆိုလို့ရှိရင်ဒါ gel လေးလိမ့်ထားတာဖြစ်ပါတယ် gel လေးလိမ့်ပြီးတော့အသုံးမပြုခင်မှာခေဒီ R&B ရဲ့ high food set ကလေးအကြောင်းကိုရှင်းပြပေးခြင်းပါတယ်အဲဒါဘာလဲဆိုလို့ရှိရင် R&B ရဲ့ high food set ကလေးမှာဒီမှာဆိုရင် power cloak ကလေးရှိတယ် fashion ရွေးတာရှိတယ်ပြင်းအားရွေးတာရှိတယ်ပေါ့နော်သုံးမျိုးလေးရှိပါတယ်အဲ့ဒီသုံးမျိုးလေးမှာဆိုရင်သူကhigh full တမျိုးလည်းမဟုတ်ဘဲနဲ့ပေါ့နော် high full ရဲ့ပြီးတော့ RF ရဲ့ EMS ရဲ့ဆိုပြီးတော့သုံးမျိုးရွေးလို့ရတယ် high full ကကြတော့ဘာလဲဆိုလို့ရှင်ခေတို့မျက်နှာမှာရှိရဲ့ collagen တွေကိုလှုံ့ဆော်ပေးတာခေတို့တက်ကြီးလာရင် collagen တွေထွက်တာညော့သွားတယ်မရှိတော့ဘူးဆိုတော့ collagen တွေထပ်ထွက်အောင်လှုံ့ဆော်ပေးတဲ့အတွက်ကြောင့်မို့သူကအသားရည်ကိုကြည်လင်စီရယ်တင်းရင်လာစီရယ်ပေါ့နော်အဲ့ဒါမျိုးပြီးတော့ smile line ကိုတက်တာစီရယ်အဲ့ဒါကြတော့ high full သူ့မှာ fashion နောက်တစ်ခုကကြတော့ RF ပေါ့ RF ကကြတော့ဘာလဲဆိုလို့ချင်းခေတို့ဒီမှာမေးနှစ်ထပ်တွေအစီပိုတွေအဲ့ဒါတွေကိုရောကြသွားပြီးတော့မျက်နှာလေးကိုချက်ရက်စီရယ်နောက်တစ်မျိုးကကြတော့ EMS EMS ကကြတော့ဘယ်လိုမျိုးဖြစ်လဲဆိုတော့သူက glow စီရယ်အသားရည်ကိုကြည်လင်ပြီးတော့ဒီလိုကြီးကြီးပြောင်ပြောင်လေးဖြစ်အောင် glow စီရယ်အဲ့ဒီသုံးမျိုးလုံးကိုခေတို့ကဒီတစ်ဆက်ထဲမှာပဲတုံးလို့ရတယ်ပေါ့เนาะဒါမဲ့တခုရှိရာကြတော့ဟိုပေါ့ RF နဲ့ high full နဲ့ကြတော့သူကကြတော့ပူပူလေးပဲနွွှေးလေးပဲဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ level လေးရှိရယ်ပေါ့เนาะပူပြင်းအားလေးရွေးချယ်တဲ့အချိန်မှာသူ့ကိုကြတော့ဟို3 4 5လောက်တုံးလို့ရပါမယ် EMS ကိုကြတော့1 2လောက်ပဲတုံးဖို့အကြံပေးခြင်းပါတယ်ရှင်ဒီဟာလေးဒီဆက်လေးကိုသုံးပေးခြင်းအပြင်ခေတို့ပေါ့နော်တစ်ဘက်တစ်ချိန်တစ်ဘက်ကိုနှစ်ချိန်ပေါ့နော်အဲ့လိုမျိုးလေးသုံးပေးလို့ရတယ်သုံးပေးခြင်းအပြင်မျက်နှာမှာတိတိတတ်တာထူးခြားတဲ့ reset လေးရရှိမှာဖြစ်ပါတယ်အဲ့တော့ခေသုံးတာကိုကြည့်ကြပါအောင်နော်